အားလုံးပဲမင်္ဂလာပါ YouTube channel နေပြန်လည်ကြိုဆိုလိုက်ပါတယ်အခုဗီဒီယိုကတော့ကျွန်တော်ပတ်စံပုံမှန်ရနိုင်မဲ့ futures လို့ခေါ်တဲ့ကျွန်တော် mining website လေးနဲ့မိတ်ဆက်ပေးချင်ပါတယ်ကျွန်တော် website တွေကိုအရင်မသွားခင်ကျွန်တော်တို့အကောင့်ဖွင့်ဖို့ကျွန်တော် register step ကိုအရင်လုပ်ကြည့်ကြမယ်အရင်ဆုံးအနေနဲ့ကျွန်တော်တို့ language မှာ English ရွေးမယ်ပြီးရင်အကောင့်နေရာမှာတော့ကျွန်တော်ကိုယ့်ရဲ့ဖုန်းနံပါတ်အမှန်ကန်ထည့်ပေးရမယ်ပေါ့နော်ကျွန်တော်ထည့်ရင်လည်းအောက်မှာသူပြောရသလိုကျွန်တော် country code လေးမထည့်ရပါဘူးဆိုလိုတာကျွန်တော်မြန်မာဖြစ်တဲ့အတွက်ကြောင့်ကျွန်တော် +95 ဖြစ်တယ်ပေါ့အဲ့တော့39မှာကျွန်တော်39မထည့်ဘဲနဲ့9ကနေဖုန်းနံပါတ်တွေထည့်လိုက်ရမှာပဲเนาะပြီးရင်တော့ကျွန်တော် gender ရွေးမယ်ကျွန်တော် male or female ပြီးရင် nationality ကိုရွေးရင်တော့ဒီအပြရောင် search လေးမှာကျွန်တော်မြန်မာလို့ရိုက်ရှာလိုက်ပြီးတော့ select မှတ်လိုက်ရမှာပဲကျွန်တော်တစ်ဆင့်ကတော့ထုံးစံတိုင်းပဲကျွန်တော် login password ကဏ္ဍလေးတွေကျွန်တော်နှစ်ခါထည့်မယ်ပြီးရင် transaction password တွေနှစ်ခါထည့်မယ်ပြီးရင် invitation code အနေနဲ့ကျွန်တော်ဒီတိုင်းရှိနေမှာဖြစ်ပြီးတော့ကျွန်တော်တို့ register နှိပ်လိုက်မှာပဲเนาะအဲ့တော့အခုလိုကျွန်တော် operation success ပြသွားပြီဖြစ်တော့ကျွန်တော်တို့ website တွေကိုရောက်ရှိသွားပြီဖြစ်ပါတယ်ဒီမှာတော့ကျွန်တော်နှစ်ပိုင်းပြောပြပါမယ်ပထမတစ်ချက်တော့ကျွန်တော် lottery ဖြစ်ပြီးတော့နောက်တစ်ချက်ကတော့ကျွန်တော် mining plans တွေဖြစ်ပါတယ်ကျွန်တော် lottery ကတော့ကျွန်တော် new user တွေကို free တစ်ခါလှည့်ခွင့်ပေးရပါတယ်အဲ့မှာမိတ်ဆွေများသွားလှည့်ပြီးတော့လဲ TIS တွေ cancel မဲ့ယူနိုင်မှာဖြစ်ပါတယ်ဗျ mining plans တွေအနေနဲ့ဆိုရင်အခုပြရတဲ့ကျွန်တော် quantity pattern လေးကိုကျွန်တော်နှိပ်လိုက်ပါဒါဆိုရင်ခုလိုကျွန်တော် novice welfare quantitative product တွေရှိပါတယ်အဲ့အမှာ quantitative trade product ကိုကျွန်တော်နှိပ်လိုက်ပါဒီ plan လေးကတော့ကျွန်တော်တို့ဆက်အကောက်ဖွင့်တဲ့သူတွေအတွက်20 TI ကနေစခွင့်ပေးရတဲ့အခွင့်အရေးတစ်ခုပါအဲ့တော့20 TI လောက်ကျွန်တော် invest လုပ်မယ်တရက်ပြီးတာနဲ့ကျွန်တော်အရင်20 TI နဲ့8 TI အကျိုးမြတ်ကျွန်တော်ပြန်ရမယ်ဒါကြောင့်28 TI ကျွန်တော်ပြန်ရပါမယ်ဒါကတော့ကျွန်တော်တစ်ချိန်မဲ mining လုပ်နိုင်မှာပါအောက်က mining plans တွေဖြစ်တဲ့ကျွန်တော် TTZ high frequency trading intelligent robot မှာတော့900 TI လောက် invest လုပ်တာနဲ့တနေ့ကိုကျွန်တော်30 TI profit ရမယ်4ရက်ဆိုတော့ကျွန်တော်တို့120 TI အကျိုးမြတ်ရမယ်ပေါ့နော်ဒါကြောင့် total အနေနဲ့ကျွန်တော်တို့620 TI ချက်ချင်းပြန်ထုတ်နိုင်ပါတယ်အဲ့လိုပဲအောက်မှာလည်းတခြား plan လေးတွေရှိပါတယ်မိတ်ဆွေများလည်းကိုယ်နဲ့အဆင်ပြေမဲ့ mining plan တွေကိုလုပ်ကြည့်နိုင်ပါတယ်เนาะအဲ့တော့ကျွန်တော်တို့တွေ TIS mining လုပ်ဖို့ top up လုပ်ကြရအောင် top up မှာတော့ကျွန်တော်တို့ TIS နဲ့ဖြစ်ဖြစ် USDT နဲ့ဖြစ်ဖြစ်မိတ်ဆွေများအဆင်ပြေတာနဲ့ထည့်နိုင်တယ်ကျွန်တော်တို့ TIS နဲ့မို့လို့ TIS ကိုကျွန်တော် choose ပြီးတော့အောက်က address လေးကို copy ကူးပါမယ် okay ကူးပြီးတော့ trust wallet ကနေကျွန်တော်လမ်းထည့်ရအောင်သူက top up လုပ်ရင်ဒီမှာ transition hash လေးတောင်းတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ trust wallet ကနေ TIS လွှဲပြီးတာနဲ့ဒီ more detail လေးကိုကျွန်တော်နှိပ်လိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့ Transcan website တွေရောက်ရှိသွားပြီးတော့ဒီမှာမိတ်ဆွေများ hash ဆိုတာလေးပုံနေပါတယ်ဒါလေးကိုကျွန်တော်တို့ copy ကူးလာပြီးတော့ website တွေမှာမေးရတဲ့ trade hash နေရာမှာဖြည့်လိုက်ရမှာပဲဖြည့်ပြီးပြီဆိုတော့ねအောက်ဆုံးမှာကျွန်တော်တို့ confirm လေးနှိပ်ပြီးတော့ခေတ္တဆောက်လိုက်ပါအဲ့တော့သိမကြခင်တော့တွင်မှာပဲမိတ်ဆွေများ20 TIS ကျွန်တော်တို့ရဲ့ website အကောင့်တွေကိုရောက်ရှိလာပြီဖြစ်ပါတယ်ကျွန်တော်တို့တွေ20 TIS လည်းရောက်ရှိလာပြီဆိုတော့ဒီ quantitative trade product ကိုဝယ်ကြရအောင်အောက်ဆုံးမှာကျွန်တော် buy now လေးကိုနှိပ်လိုက်ပါနှိပ်ဖို့ဆိုတာ ਨੇ ကျွန်တော် transaction password လေးကျွန်တော်ရိုက်ထည့်ပေးပြီးတော့ payment confirm လေးနှိပ်လိုက်တာ ਨੇ operation success ဖြစ်သွားပါပြီအဲ့တော့ကျွန်တော်နောက်တစ်နေ့ရောက်လာတဲ့အချိန်မှာတော့ကျွန်တော်တို့အကျိုးမြတ်28 TI ရနေပါပြီဒါကြောင့်မိတ်ဆွေများကိုယ့်ရဲ့ wallet တွေကိုကျွန်တော်တို့ withdraw အောင်မြင်စွာထုတ်နိုင်ပြီဖြစ်ပါတယ်နောက်ဆုံးတစ်ချက်ကတော့ကျွန်တော် invitation မှာမိတ်ဆွေများကိုယ့်ရဲ့ဒီ link လေးကို copy ကူးပြီးတော့ friends တွေဖြစ်ဖြစ်ကျွန်တော် social media တွေမှာ share ခြင်းအဖြစ်ကျွန်တော် commission ကတော့ကျွန်တော်ရနိုင်မယ်ဒါအပြင်ကျွန်တော်တို့ website နဲ့ပတ်သက်လို့သိချင်တဲ့အကြောင်းအရာရှိခဲ့ရင်လည်း customer service မှာကျွန်တော်တို့ Telegram channel ကဖြစ်ဖြစ်ကျွန်တော် WhatsApp ကဖြစ်ဖြစ်ပေါ့နော်တွားရောက်မေးမြန်းနိုင်ပါတယ်ခင်ဗျာအကောက်ပွင့်နေတယ်ဆိုရင်လည်းကျွန်တော် video description လေးမှာကျွန်တော် link ချပေးရပါတယ်ဒါအပြင်ကျွန်တော်ရဲ့ channel မှာ video တစ်တွေတင်တိုင်းမိတ်ဆွေများအချိန်နဲ့တပြေးညီသိရှိရလေအောင် channel လေးကို subscribe လုပ်ပေးသွားကြပါအောင်နော်မိတ်ဆွေများအားလုံးဒီ future website လေးမှာအဆင်ပြေကြပါစေဗျမင်္ဂလာပါခင်ဗျာယခုမိတ်ဆက်ပေးမှာတော့အာရှမှာကျွန်တော်8နှစ်တန်းရှိတဲ့ Fafa 855 website ပဲဖြစ်ပါတယ် Fafa 855 website မှာကျွန်တော်ဘောလုံးအားကစား like casino slot game နဲ့အခြား game ပေါင်းများစွာကိုစောင့်စားနိုင်ပါတယ်ခင်ဗျာငွေသွင်းနည်းမှာလည်းကျွန်တော် KBZ Pay, Wave Pay, Ban နဲ့ cryptocurrency နည်းဖြစ်လဲကျွန်တော်လွယ်ကူလျင်မြန်စွာပြုလုပ်နိုင်ပါတယ်
crypto ငွေသွင်းနည်းမှာတော့ကျွန်တော်အောက်ပါတိုင်းဖြစ်ပါတယ် crypto အတွက်အနည်းဆုံးကျွန်တော်တို့ထည့်ရမယ့်ပမာဏတော့1000ကျပ်ဖြစ်ပါတယ်ဖော်ပြပါ address ကိုကျွန်တော်တို့ copy လေးကူးပြီးတော့ကျွန်တော်တို့ရဲ့ trust wallet ဖြစ်ဖြစ် Binance ကဖြစ်ဖြစ် USDT ကျွန်တော်ငွေလွှဲထည့်နိုင်ပါတယ် USDT လွှဲပြီးပါလဲကျွန်တော်စည်ရင်းသွင်းရန်ကိုနှိပ်ပြီးတော့ကျွန်တော်ခိတ္တဆောက်ဆိုင်ပေးပါဖာဖာ AFF website မှာလွယ်ကူလျင်မြန်စွာ crypto နဲ့ငွေသွင်းပြီးတော့ကျွန်တော်ကစားနိုင်ပါပြီခင်ဗျာ